ရီးယားအသင်းနည်းပြစည်းတန်းနဲ့ဆက်ဆက်ရေးမပြေမလဲဖြစ်နေတဲ့တောင်မန်ကစားသမားဘေးလ်ကတရုတ်စူပါလိဂ်ကလပ်ကျန်ဆူဆန်နင်းအသင်းကိုတပတ်လစာပေါင်းသတန်းနဲ့ပြောင်းရွှေ့တော့မယ်လို့သိရပါတယ်။အသက်30အရွယ်ဘေးလ်နဲ့နီးစပ်တဲ့အတိုင်းဝိုင်းရဲ့အဆိုအရကျန်ဆူဆန်နင်းအသင်းနဲ့ဆွေးနွေးမှုတွေနောက်ဆုံးအဆင့်ထိရောက်ရှိနေပြီလို့သိရပြီးမကြမီပြောင်းရွှေ့ဖြစ်လာနိုင်ပါတယ်။ရီးယားအသင်းနည်းပြစီတန်းကအသင်းကနေဘေးလ်ထွက်ခွာဖို့နှိစက်နေပြီလို့ပြီးခဲ့တဲ့ရဲတရပ်ပတ်တွေအတွင်းမှာအတည်ပြုပြောဆိုထားပါတယ်။ရီးယားအသင်းကနေဘေးထွက်ခွာသွားမယ်ဆိုရင်အားလုံးအတွက်အကောင်းဆုံးအရာတွေဖြစ်လာလိမ့်မယ်လို့လည်းစီတန်းကဆိုခဲ့ပါတယ်။ဒါအပြင်အာဆင်နယ်အသင်းနဲ့အင်တာနေရှင်နယ်ချန်ပီယံကပ်ပွဲစဉ်မှာဘေးလ်ကိုသွင်းယူနိုင်ခဲ့ပေမယ့်စီတန်းကသူ့ရဲ့သဘောထားနဲ့ဘေးလ်အသင်းပြောင်းရွှေ့မဲ့ကိစ္စဟာမပြောင်းလဲဘူးလို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။ဘေးလ်ကိုကျန်ဆူဆန်နေတဲ့ကသုံးနှစ်စာချုပ်ချုပ်ဆိုသွားမယ်လို့သိရပြီးတပတ်လစာပေါင်းသတန်းပေးချေသွားမယ်လို့သိရပါတယ်။